အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းစာနီဘိုရဲ့2024ခုနှစ်အတွက်တနစ်တာထူးခြားပြည့်စုံဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနစ်စာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe လေးရလို့ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရမောင်စိတ်ချမ်းသာခြင်းကိုကြီးကြမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးဆန်စာနီဘိုရဲ့2024ခုနှစ်အတွက်တနှစ်တာအထူးဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာပဒိနေမွေးသူတွေအတွက်အတော်ကံကောင်းတဲ့ရှင်မန်းချက်တွေအောင်မြင်မယ်လောကမြတ်အစဉ်ပြေမယ်ဘဝအစဉ်တစ်ခုတိုးတက်သွားမယ်အကဲကဲဒီကြားရရထိုးပေါက်ပြီးတော့ကိုလိုရစန္ဒရှီမန်းချက်အားလုံးကိုပြေဝအောင်မြအောင်လွတ်နိုင်တဲ့အနေအထားကိုကျုံးကိုကြုံမယ်မပေါ့နဲ့ကိုလိုရလွတ်တော့အကျိုးရှိမယ်သူတစ်ပါးရဲ့ဇာတဲ့အနေအထားကိုရောက်ကိုရောက်သွားနိုင်တယ် January လ February လနှစ်လဆက်တဲ့ကောင်းတယ် March မှာပြဿနာတွေများတယ်လူယုံဒုက္ခပေးမယ်လူရင်းတွေအနိကတုသစ္စာပေါက်နေမယ် April လမှာအရာရာပြန်ဆင်ပြေသွားမယ် May လမှာမထင်မှန်ပဲပေါ်ပေါက်လာတဲ့ပြောင်းလဲကိုလက်ခံပြီးတော့ဇွန်ဇူလိုင်မှာထူးခြားတဲ့တက်လန်းတွေဖန်တီးပြနေတယ်။ August လမှာရန်နေများနေတယ်။အတိုက်ခံတွေရှိနေတယ်။ September လမှာချမ်းမြေကျူဆိုင်။ October လမှာပေါ်လာတဲ့အချိန်တွေကိုလက်တွေ့သုံးချဘဝတက်လန်းဖန်တီးလိုက်ပါ။ November December ပေါ်လာတဲ့အချိန်တွေတည်းကကိုယ့်ရဲ့ဘဝမြင်မာတိုးတက်တဲ့အနေအထားတစ်ခုကိုဆက်လက်ဖြစ်တည်သွားစေလိမ့်မယ်။ကြသပတိနေပုထုနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်တနည်းလားတောက်ကြနေမွေးသူများကိုကိုဒုက္ခပေးလိမ့်မယ်369ခန်းနေအကျိုးပေးတယ်အပြာရောင်ပန်းရောင်နုံးနေရောင်တို့ဝှက်ပြီးလောရကိစ္စဆောင်ရွက်အလုံးစုံအစဉ်ပြေသွားလိမ့်မယ်ကောင်းသောကံကြမ္မာများရဖို့အတွက်ပန်းရောင်နှင်းစီပွင့်လေးတွေဖျားကတ်လူလောရဆူတောင်းဆူတောင်းပြေမယ်